နေ့ကတော့ကျွန်တော်တို့အင်္ဂလန်ပရီးမီယာလိပွဲစဉ်နားထားတဲ့ချိန်ဥရောပကလပ်တွေအားလုံးနားပြီးတော့နိုင်ငံလေဝိစဉ်အသီးရဲ့ Nation League နဲ့နိုင်ငံခြေစမ်းပွဲတွေတောင်အမေရိကဇုံကကမ္ဘာဖလားခြေစပွဲတွေကန်တဲ့အချိန်အင်္ဂလန်ပရီးမီယာလိကအကြောင်းလေးတွေမျိုးနည်းနည်းပြန်ပြောချင်တယ်ဒီနေ့ပြောချင်တာက Frank Lampard ရဲ့ Chelsea ပါနွေရာသီမှာပေါင်တန်း200ကျော်တန်း300နီးပါးသုံးထားတဲ့ Chelsea အနေနဲ့ဘာဒီပြောင်းလဲတိုးတက်လာလဲ Lampard ရဲ့အသင်းကရောဘလောက်အတိုင်းတာထိလက်ရှိမှာစွမ်းဆောင်ထားပြီးသားဖြစ်လဲဘာတွေလိုအပ်ချက်ရှိနေလဲ so far အနေထားရ Chelsea ရဲ့ခြေစွမ်းပိုင်းကိုရောအားရကြည်နပ်မှုရှိရလားပြီးသက်တွေကရောဘယ်လိုမျိုးမြင်ကြလဲဗျဆိုတော့အခု Chelsea ကရာသီအစမှာကျွန်တော်တို့ Premier League မှာ struggle ဖြစ်မယ်ဆိုပြီးထင်ထားခဲ့တယ်အထူးသဖြင့်ကစားသမားတွေအားလုံးကိုပေါင်းစည်းပြီးတော့တသင်းနဲ့တိဆောက်တဲ့အခါကစားသမားအသစ်တွေနဲ့ Lampard နေနဲ့ struggle ဖြစ်မယ်လို့ထင်ထားပေမဲ့တဖြည်းဖြည်း game by game Chelsea ဟာစပြီးတော့ခြေစွမ်းပြလာပြီးရာသီစမှာ Brighton ကိုဒီမေကွန်ထုတ်စရာခြေစွမ်းနဲ့နိုင်တယ်နောက် Liverpool ကိုရှုံးတယ် West Brom ကိုတေချတဲ့အခါမှာ Chelsea ပေါ်ဝေဖန်မှုတွေရှိတယ်အထူးသဖြင့် Crystal Palace ကိုနိုင်ပြီးတဲ့အချိန်မှာ Southampton ကိုတေ United ကိုတေကြတဲ့အခါမှာ Chelsea ပေါ်ကို Lampard အနေနဲ့တကယ်ရော right manager တယောက်ဖြစ်ရလားလို့မေးခွန်းထုတ်စရာရှိတယ်အခုကစားပြီးခဲ့တဲ့10ပွဲမှာ Chelsea ဟာအိမ်ကွင်း4ပွဲမှာ2ပွဲနိုင်1ပွဲတီ1ပွဲရှုံးအဝေးကွင်းမှာ2ပွဲနိုင်2ပွဲတီရှုံးပွဲလုံးဝမရှိကစားထားတယ်ဒါပေမဲ့အခုလောလောဆယ်သူတို့ကစားထားတဲ့အသင်းကြီးအဖြစ် Manchester United နဲ့ Liverpool နှစ်သင်းကိုသူတို့ကစားတဲ့အခါမှာ Liverpool ကိုရှုံးUnited ကိုတေချထားတယ်လက်ရှိနေထားရ Lampard ရဲ့အသင်းတိတိတသာတူးတက်လာတာကနံပါတ်1 defensive ပိုင်းရဲ့နံပါတ်2ဂိုးသမားအပိုင်းရဲ့နံပါတ်3တိုက်စစ်အပိုင်းရဲ့အပိုင်းမှာသူတို့တူးတက်လာတယ်ရာသီစအစောပိုင်းတုန်းကဂိုးတွေတိုင်းတိုင်းပေးနေရတဲ့အခါ Chelsea အနေနဲ့ခံစစ်ပိုင်းကရောဘလို့ပုံစံနဲ့ Lampard တိဆောက်မှာလဲ Rudiger ကိုအောက်ထားတယ် Tomori ကိုမသုံးတဲ့အချိန် Zuma ရဲ့ Christensen ရဲ့ပြောင်းလဲတွေနဲ့အမှားအယွင်ဖြစ်နေတယ်ဒါပေမဲ့game by game Chelsea ကောင်းလာတယ်အဓိက Sevilla ကိုဂိုးမရှိသေးကြတဲ့ပွဲကစပြီးတော့ Chelsea ရလက်ပိုကောင်းလာတာသူပြည့် Mandy ကိုသူတို့ခေါ်ပြီးတဲ့အချိန်ပထမဆုံး Crystal Palace နဲ့ပွဲမှာသူစပြီးတော့ Tottenham Hotspur နဲ့ League Cup ကန်ခဲ့တယ်တင်ကရှုံးသွားပေမဲ့ Crystal Palace နဲ့ပွဲမှာ4ဂိုးပြတ်နဲ့နိုင်တယ်နောက် Manchester United ကိုဂိုးမရှိသေးကြတယ်အဲ့နောက်ပိုင်းကစပြီးတော့ဒီကြားထဲမှာ Burnley ကို3ဂိုးပြတ် Champions League မှာလည်းဂိုးပြတ်တွေနိုင်ပေးဂိုးမရှိသေးတဲ့အချိန်မှာနောက်ဆုံး Sheffield United ကိုလည်း 4-1 နဲ့ကစားတဲ့ပွဲမှာတပွဲနဲ့တပွဲခြေစွမ်းတက်လာတယ်အထူးသဖြင့်နောက်ဆုံး Chelsea က10ပွဲမှာ6ပွဲက3ဂိုးနဲ့3ဂိုးအထက်သွင်းနိုင်တယ်ဒါဟာတော်တော်လေးကို impress ဖြစ်တဲ့ရလဒ်ပါ Lampard အနေနဲ့အစောပိုင်းက United နဲ့ Sevilla နဲ့ကစားခဲ့တဲ့နှစ်ပွဲမှာဂိုးသွင်းအားနေပြီးတော့ခံစစ်ကတော့ solid ဖြစ်ပါတယ်ကစားပုံတည်နေလာပေမဲ့ဂိုးသွင်းဖို့ဂိုးရဖို့ရုန်းကန်နေရတယ်ဆိုပြီးဝေခံမှုတွေရှိပေမဲ့နောက်ပိုင်းမှာတော့တော်တော်လေးကိုကောင်းလာတယ်ဒါကြောင့်လဲသူတို့ဂိုးတွေသွင်းလာတယ်အထူးသဖြင့်တိုက်စစ်မှု Timo Werner ဟာ10ဂိုးထိပြိုင်ပွဲရဲမှာသွင်းထားလို့ Chelsea အနေနဲ့လည်းတကယ့်ကိုရလက်တွေကောင်းလာတယ်အခုလောလောဆယ်မှာ Liverpool ကို2ဂိုးပြတ်နဲ့အိမ်ခွင်းမှာရှုံးထားတာကတိတ်ပြောစရာမရှိဘူးဒါပေမဲ့အစောပိုင်းကအမှတ်ရောက်ခဲ့တဲ့ Southampton ကပွဲမျိုးတို့ West Brom ကိုပွဲမျိုးတွေကသူတို့အတွက်နစ်နာခဲ့တယ် Tottenham Hotspur ကခက်ခဲကန်တဲ့ Burnley ကိုသူတို့3ဂိုးပြတ်နေနိုင်တယ် Sheffield United ကို Arsenal တို့ Liverpool တို့ကျန်တဲ့အသင်းတွေအားလုံးကကတ်နိုင်တဲ့အချိန်မှာသူတို့4ဂိုးတကူနဲ့ဂိုးပြတ်နိုင်တာကိုကြည့်ရင်သူတို့အသင်းဟာတော်တော်ကို improvement ဖြစ်လာပြီဆိုတော့ပြောမှာပါအခုကစားခဲ့တဲ့ကျွန်တော်တို့ပွဲတွေကိုကြည့်လို့ရှိရင်လည်းသူတို့ကဒီ League ဖလားမှာ Barnsley ကိုနိုင်ပြီးတော့တစ်ဖက်က Spurs ကိုသူတို့ရှုံးပြီးထွက်သွားတယ်တစ်ဖက်မှာလည်း Champion League ပြိုင်ပွဲမှာလည်းသူတို့အခြေအနေကောင်းနေတယ် Sevilla ကိုတေချပေမဲ့ Krasnodar ကို4ဂိုးပြတ် Reims ကို3ဂိုးပြတ်နဲ့ Champion League မှာ3ပွဲမှာ9ဂိုးသွင်းပြီး play ဂိုးမရှိ clean sheet ကစားထားတယ်ဒီအချက်တွေက Lampard ကိုချီးကျူးစရာဖြစ်တယ်ဆိုတော့ Chelsea ကရောဘယ်နေရာတွေမှာတူးတက်လာပါသလဲဘယ်နေရာကရော Chelsea အတွက်အားနည်းမှုတွေရှိသေးလဲအခုကျွန်တော်တို့ကြည့်ထားတဲ့အချိန်မှာ Chelsea ဟာအခုလောလောဆယ်မှာတပွဲနဲ့မတူပေမဲ့ Frank Lampard အသင်းကကစားကွက်ကိုတော့သူက 4-1-2-3 formation ပေါ့ဗျာအခုလောလောဆယ်မှာ 4-2-3-1 formation ပုံစံတစ်ခါလေကြာရင်ကစားတယ်တစ်ခါကြာရင်တော့ 4-3-3 formation ပုံစံမျိုးကစားတယ်ဒါပေမဲ့အခုလောလောဆယ်မှာသူကစားတာကတိုက်စစ်ပိုင်းမှာ Tammy Abraham ကိုသုံးပြီးတော့ Hakan Ziyech ရဲ့ Tammy Abraham ရဲ့ Timo Werner ရဲ့ကွင်းလေ3ယောက်မှာတော့ N'Golo Kante ရဲ့မေဆိုင်မောက်ရဲ့ခါလီကြရင်တော့ Kovacic ကစားမဆိုင် Jorginho ကစားအရင်တော့ကဆိုဟိုးစောပိုင်းပွဲတော့ဆိုရင် Kai Havertz ကစားတယ်ဒီဘက်မှာတော့ Chilwell ရဲ့ Thiago Silva ရဲ့ဒီဘက်မှာ Zuma နဲ့ Azpilicueta နဲ့ Rechain အလှည့်ကျကစားပြီးတော့ဂိုးသမား Mandy ပေါ့ Mandy ရောက်လာပြီးတဲ့က Chelsea က clean sheet တွေဇက်တိုက်ရတယ်ပေးကိုနဲလာတယ်တိုက်စစ်နဲ့ခံစစ်ကို balance ပိုများလာတယ်
ကိုသွင်းကောင်းတယ်ဒီနေရာမှာနောက်တစ်ခုက Chelsea မှာ penalty တွေတောင်းလျှောက်ရနေတဲ့အချိန် Jorginho ကနှလုံးတိတိလွှဲထားတဲ့အခါမှာ front လက်ပတ်နေနဲ့ Jorginho နဲ့ဆွေးနွေးလိုက်တယ်ငါ Timo Werner ကိုအစားထိုးကန်မယ်ဆိုတော့ Jorginho ကိုယ်တိုင်လည်းပြောထားပြီးသားအသင်းကဘသူပဲကိုသွင်းဂိုးရဖို့ဒါအဓိကသူ့အတွက် penalty မကန်ရလဲဘာမှမဖြစ်ဘူးဆိုပြီးတော့သူက GGV ပဲလက်ခံတယ် Chelsea မှာအခုလောလောဆယ်မှာဘာအားသာချက်ရှိလဲဆိုတော့နေရာတော်တော်များများမှာ2နေရာစာရှိတယ်ဗျာ right back မှာ Escalator ရှိတယ် Reece James ရှိတယ်ခန်းစစ်ကတော့ Marcos Alonso နဲ့ Emerson အပြင်အဓိကဘန်ချေဝဲရှိတယ် Thiago Silva နဲ့ Zuma ရဲ့နေရာမှာRudiger ရှိတယ် Christensen ရှိတယ် Tomori ရှိတယ်ဂိုးသမားတနေရာပဲနည်းနည်းလေး risky ရှိနိုင်တယ်ကွင်းလယ်မှာ Kante ရဲ့နေရာမှာ Jorginho ရှိတယ် Kovacic ကစားနိုင်တယ်ဒီဘက်မှာအစွန်နှစ်ဖက်မှာကျွန်တော်တို့ကစားတဲ့ခါမှာဒီအခုလောဆယ်မှာမေးဆိုင်မောက်ကိုထားတယ်ဟိုဘက်မှာတော့ခါကြရင် Kai Havertz ကစားတယ် Kovacic ကစားတယ်ဒီလိုလှည့်ချက်ကစားတယ်တောင်ပံမှာဆိုရင်လည်းဒီ Timo Werner ကစားတဲ့နေရာမှာ Christian Pulisic ကစားနိုင်တယ်ဟိုဘက်က Hakanzi ရဲ့နေရာမှာ Hudson Odoi ကစားနိုင်ပြီးတိုက်စစ်မှာ Giroud နဲ့ Tammy Abraham အလှည့်ကျဆိုတော့ Chelsea မှာကစားမအင်အားကလည်းနှစ်ဆနီးနီးရှိနေတယ်ဆိုတော့ဒီချက်က Lampard အတွက်တော်တော်လေးကိုအားတာတဲ့အပြိုင်ပဲအသင်းတွေတဲ့ဘာကြောင့်လဲဆိုတော့ဟိုတနေ့က Sheffield နဲ့ကစားခဲ့တဲ့ပွဲကို Lampard ကသူ့အသင်းကိုချီးကျူးထားတာကဒီနေ့ရာသီ sofa မှာသူတို့အတွက်အကောင်းဆုံး performance ဆိုပြီးသူချီးကျူးထားတယ်ဥဆောင်ကိုအစောကြီးပေးထားပေမဲ့ Chelsea ကအခုဂိုးတွေတောက်လျှောက်ပြန်သွင်းထားနိုင်တယ်အထူးဖြင့် Timo Werner ဆိုရင် Premier League 10ပွဲမှာ4ဂိုးသွင်းထားတယ် Hakanzi ကအဲ့သူကစားတဲ့ပွဲမှာတင်3ဂိုးဖန်တီးပေးထားတယ် Jorginho ဆိုရင် penalty 3ဂိုးသွင်းထားပြီးတော့ခန်းစစ်က Zuma ကိုလည်းတော့3ဂိုးရထားတယ်ဒီနေရာမှာချီးကျူးစရာကဘာလဲဆိုတော့ Chelsea ဟာ set piece တွေကိုဒီလုပ်တဲ့အပိုင်းမှာခါတိုင်းတဲ့အများကြီးပိုတိုးတက်လာတယ်အထူးဖြင့် Thiago Silva ရောက်လာတဲ့အခါခန်းစစ်၄ယောက်ကိုသူက leadership ဖြစ်တဲ့အတွက်ကြောင့်ခန်းစစ်၄ယောက်မှာ type ဖြစ်နေအောင်လုပ်ရမယ်ခန်းစစ် line တစ် line လုံးကိုအမြဲတမ်းပုံသီဖြစ်နေရမယ်ပြီးရင်ကစားမတွေကိုသူကအမြဲတမ်း command ပေးနေတာ Chelsea ခန်းစစ်၄ယောက်မှာရင်လုံးကဂိုးသမားခပ်ပါ Arisa Galva ကဖမ်းရင်အားလုံးကစိတ်မချရဘူးဗျာငါတို့များလွတ်သွားရင်ဂိုးသမားကဘာထကြောက်မလဲဆိုတဲ့အတိမျိုးရှိတယ်အခုကဒီလိုမဟုတ်ဘူးမန်ဒီကလည်းလုံးဝကို decent goalkeeper တယောက်အနေနဲ့သူရသမျှအခွင့်အရေးတွေကိုအကောင်းဆုံးလက်စွမ်းပြထားတဲ့အတွက် Chelsea အနေနဲ့ဂိုးသမားရှိကရတဲ့ confidence ကနောက်တန်းနေရှိမှရှိတယ်ဒီကြားထဲမှာသူတို့ရှေ့မှာ protect လုပ်ပေးတဲ့ Kante လည်းရှိတယ် Jorginho လည်းရှိတယ် Kovacic လည်းရှိတဲ့ခါမှာ Chelsea ခန်းစစ်ပိုင်းကတိုးတက်လာတာမဆန်းဘူးဒီကြားထဲမှာ Chilwell ရဲ့ attacking line အားရဲ့ဒီ Reece James ရဲ့ attacking line အားဟာတော်တော်လေးကောင်းတယ်ဆိုတော့ Chelsea ဘက်က positive တွေကြီးပဲဒီနေရာမှာ Chelsea ရဲ့ signing so far ထဲမှာ Kai Havertz တယောက် struggle နည်းနည်းဖြစ်နေတယ်ဂိုးကတော့မရမှုရထားပေမဲ့ Premier League မှာသူ struggle ဖြစ်နေတဲ့အချက်ကတော့ Chelsea အတွက်နည်းနည်းလေး concentrate လုပ်ရမယ်အပိုင်း Lampard အနေနဲ့အခု Timo Werner ကိုအစွန်မှာထုတ်တာဟာပို့ပြီးတော့ Tammy Abraham နဲ့သူကအတွဲပို့မိတဲ့အခါမှာဒီကစားကွက်ကိုရေရှည်သုံးနိုင်တယ်လက်ရှိနေသားရ Christian Pulisic နာနေပေမဲ့အရန်မှာအနည်းဆုံးတော့ Hudson Odoi ရှိသေးတယ်မေဆန်မုတ်လည်းထားကစားလို့ရတယ်ဆိုတော့ Chelsea မှာ option တွေအရန်များတယ်အခုလောဆယ်မှာ Timo Werner ဟာ Premier League မှာ4ဂိုးသွင်းထားတယ်Jorginho က3ဂိုး Zuma က3ဂိုးသွင်းပြီးတော့ Tammy Abraham 2ဂိုးသွင်းပြီးတော့ Chilwell လိုခန်းစင်မှုက2ဂိုးဆိုတော့ Chelsea ကအခုခန်းစင်ပိုင်းမှာ Thiago Silva က2ဂိုး Zuma က3ဂိုး Van Chilwell က2ဂိုးဆိုရင်ခန်းစစ်ကကြီးပဲ6ဂိုးသွင်းထားတယ်ဒါဟာတော်တော်ကို impression ဖြစ်တယ်ဗျနောက်တစ်ခုက Chelsea ကဒီနေ့ရာသီတွင်းမှာဂိုးတွေအားလုံးကို14 different player သွင်းထားတာ14ယောက်ကတော့မှသူ့အသင်းမှာသွင်းဒါဟာကျန်တဲ့အသင်းတွေတဲ့ Chelsea ကစားသမားတွေကဂိုးသွင်းစွမ်းရည်ပိုကောင်းတယ်ဂိုးရနိုင်စွမ်းရှိတယ်ဆိုတော့သိရပါဟိုတနေ့ကကစားခဲ့တဲ့ခြေစွမ်းကိုကြည့်ရင် Hakanzi ရဲ့ passing တွေ Hakanzi ရဲ့ create လုပ်နိုင်တဲ့စွမ်းအားသူ့ရဲ့ left foot သူ့ရဲ့ vision ဟာအရန်ကိုသိတာပါတယ်ဒါကြောင့် Lampard အနေနဲ့ create midfield တယောက်ကိုရတယ်ပြိုင်ဘက်အသင်းရဲ့ခံစစ်ကို unlock လုပ်မဲ့အဓိကကစားသမားဟာ Hakanzi ရဲ့ပဲဆိုတော့ Ziyech ကအဲ့ဒီပွဲထဲမှာတင်ဒီအရေးကြီးတဲ့ cross 5ချိန်လုပ်တယ် chance create 6ချိန်လုပ်တယ်အဆင့်2ချိန်လုပ်ပြီးတော့ Premier League မှာတပွဲထဲမှာတင်ပြိုင်ဘက်ကစားသမားတွေအားလုံးကိုဒီပွဲစဉ်တပွဲတွေကနေအမြင့်ဆုံးစွမ်းဆောင်ကိုသူပြသထားပြီးမှတ်တမ်းဝင်ထားတယ်ဆိုတော့ Lampard အနေနဲ့အခုအသင်းကိုဒီထက်ပိုပြီးတော့နည်းနည်းလေး solid ဖြစ်အောင်လုပ်ပြီးတော့ပို tight ဖြစ်အောင်လုပ်နိုင်မယ်ကစားသမားတွေကို rotate လုပ်တဲ့အခါမှာတေချာစနစ်တကျလုပ်နိုင်မယ်ဆိုရင်တော့ Chelsea ဟာ title challenger ထဲမှာပါတယ်ကျွန်တော်တို့ရင်တော့က Tottenham Hotspur ရဲ့နီးပြဟောင်းဖြစ်တယ်ကစားမဟောင်းလည်းဖြစ်ခဲ့ဘူးတဲ့ထင်ရှားမှုအပါဝင် Chelsea ဟာ Manchester City နဲ့ Liverpool ကို all the way push လုပ်သွားနိုင်တဲ့အသင်းဆိုပြီးသတ်မှတ်ထားတယ်ဆိုတော့သူပြောသလိုမျိုးရောတကယ်ဖြစ်လာပြီလား Chelsea ဘက်ကရောအားနည်းမှုတွေဘာတွေရှိလဲဘယ်ပိုင်းတွေကရော Chelsea အနေနဲ့ပြင်ဆင်စရာရှိလဲအခုလောလောဆယ်မှာ Chelsea က Premier League မှာဂိုးသွင်းအစွမ်းရည်အကောင်းဆုံးအဖြစ်10ပွဲမှာသွင်းဂိုး20သွင်းထားတယ်ပေးဂိုး10ဂိုးဆိုတော့
တကူတပွဲတကူပေါ့သူတို့ဂိုးအများကြီးပေးရတဲ့ပွဲရှင်းပါတယ်ဆောင်းတန်ကို3ဂိုးရယ် West Brom ကို3ဂိုးအဲ့နှစ်ပွဲမှာသူတို့6ဂိုးပေးလိုက်ရတာပါအဲ့ဒါကလွေး Chelsea နဲ့တိတ်ကြီးဆိုးဝါးကြီးမရှိဘူးဆိုတော့ခံစစ်ပိုင်းကလည်းဂိုးသမားမန်ဒီမပါခင်မှာဖြစ်ခဲ့တဲ့ဖြစ်ရတဲ့ဖြစ်တဲ့ကြောင့်နောက်ပိုင်းမှာဒီတက်ပူကောင်းလာဖို့ပဲရှိတယ်သွင်းဂိုး20ဆိုတဲ့တော်တော်လေးကောင်းတယ်ဒီကြားထဲမှာ Champions League မှာလည်း9ဂိုးသွင်းထားတယ်ဆိုစွမ်းရည်ကိုကြည့်ရင် Lampard ရဲ့ Chelsea ဟာတော်တော်ကိုအားရစရာဖြစ်ပါပြီပြောဖို့အတွက်ယာဒီကအရန်စောလုံးတဲ့အခါမှာပြောဖို့အရန်စောနေပေမဲ့ Chelsea ဟာအရန်ကို improvement ဖြစ်နေပြီးတော့ကစားသမားတွေကလည်း2ဆလောက်ရှိတဲ့အတွက်ဒီနေ့ယာဒီမှာ Lampard အနေနဲ့ idea ကောင်းကောင်းလေးတီတီငိမ့်ငိမ့်နဲ့လူစားလဲမှုအပိုင်းတွေလူသုံးဆွဲမှုအပိုင်းတွေနဲ့ right player right place နဲ့ right tactic တိုင်းဖြစ်ခဲ့မယ်ဆိုရင် Chelsea ဟာ team ရှားမှုပြောသလိုမျိုး media တွေသုံးသပ်လိုမျိုး Manchester City နဲ့ Liverpool ကို all the way push လုပ်ပြီးတော့ title challenge ကိုလှုပ်သွားနိုင်တဲ့အသင်းသူတို့သုံးသပ်လို့ရပါတယ်ပြည်သက်တွေကရောဘယ်လိုမျိုးမြင်လဲ Chelsea နဲ့ Lampard ရဲ့အခြေအနေဘာတွေက challenge လုပ်နိုင်ပြီးဘယ်နေရာပိုင်းတွေမှာအားနည်းနိုင်တယ်ဆိုတဲ့အကြောင်းတွေကိုကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစီအားလုံးကိုကျေးဇူးတင်ပါဗျ